ကဲမိမိတို့သီလတွေစောင့်တည်ထားကြတာပဲတင်ညာအချိုနေ့ဆိုတော့သာသနာတော်နှစ်2563ခုနှစ်ကောဇာတက္ကရာ1382ခုနှစ်ဥရုခိမန္တာຫນွေဥရုຫນွေကာလတကူလံပြည့်ကျော်နှောင်းတကူပေါ့လေနှောင်းတကူလံပြည့်ကျော်9ရက်2020ခုနှစ်4လပိုင်းဧပြီလ22ရက်တနင်္ဂနွေနေ့ညပေါ့ရန်ကုန်တိုင်းမော်ဘီမြို့နယ်မော်ဘီမြို့အောင်ဝင်းချောင်းကြီးရဓမ္မတုဒ္ဒဇေနုံတော်ရစေကိနာရမအကြောင်းတိုက်အတွင်းမှာတရားပွဲလိုပဲပြောလဲရပါတယ်တရားပွဲပေါ့ဘာဝနာတရားတော်ကိုပညာရအမြင်နဲ့လေ့လာခြင်းဆိုပြီးတော့ဟောတာဒါအပိုင်း6ရောက်သွားပြီပေါ့ကဲတရားတော်ကိုမစသေးခင်မှာနမောတတ္တဗုဒ္ဓအရဟတောသမတမုဒ္ဒတ္တအစရှိတဲ့မဟာပဏာမဘုရားရှိခိုးကြီးနဲ့သုံးချိန်သုံးကောက်ဘုရားရှင်ကိုရမြတ်ကြီးကိုရှိခိုးလိုက်ကြရအောင်နမောတတ္တာဘဂဝါတောအရဟတောသမ္မာတံဗုဒ္ဓတံနမောတတ္တာဘဂဝါတောအရဟတောသမ္မာတံဗုဒ္ဓတံနမောတတ္တာဘဂဝါတောအရဟတောသမ္မာတံဗုဒ္ဓတံသာဓုသာဓုသာဓုတွေ့မိဘိက္ခုဓမ္မဝိဇ္ဇာပါကိယတဲ့အသိဉာဏ်အသိဉာဏ်ကိုဝိုင်းဝန်းထောက်ပတ်နဲ့အသိဉာဏ်ရဲ့အဖွဲလေးပေါ့လေအသိဉာဏ်ရဲ့အဖို့အစုလေးပေါ့သမထာနဲ့ဝိပဿနာတို့နှစ်မျိုးပြောခဲ့တယ်ဝိပဿနာကပညာရလအကျိုးကပညာဝိမုတ်တိသမထအကျိုးသမထကစိတ်သမထရဲ့အကျိုးကစိတ်တဝိမုတ်တိလူနာလေအောင်စကားပြောရင်တော့စိတ်စွမ်းအားတွေအလွန်ကောင်းသွားတာသမထအနေနဲ့စိတ်စွမ်းအားတွေကောင်းသွားတာဝိပဿနာအန္တနာအနေနဲ့ကပညာဉာဏ်စွမ်းအားတွေအလွန်ကောင်းသွားတာစိတ်စွမ်းအားနဲ့ပညာစွမ်းအားနဲ့မတူဘူးလားဆိုတော့မတူပါဘူးမတူလို့ပဲဘုန်းတော်ကြီးမြတ်စွာဘုရားကနှမျိုးဟောထားတာပေါ့အဒီစိတ်မှမိတဲ့ဒီစေတသိက်လို့ခေါ်တဲ့ဒီပညာစေတသိက်ပဲပညာစေတသိက်ပဲတူသလားဆိုတော့ပညာဆိုတဲ့စေတသိက်ပညာရှိသွားတဲ့စိတ်ပညာရှိသွားတဲ့စိတ်ရှိတဲ့ပညာရှိတဲ့ပုဂ္ဂိုလ်အဲ့လိုတစ်ခုစီတစ်ခုစီဆိုရင်ပြောရင်တော့လူရဲ့စိတ်ရဲ့ဉာဏ်ပညာရဲ့လို့တို့လို့သွားရမှာပေါ့လူရဲ့စိတ်ရဲ့ဉာဏ်ပညာရဲ့ပေါ့ပြန်ပြောပါဦးမယ်ဝိပဿနာအနေနဲ့ကပညာဉာဏ်ပညာဉာဏ်ဘာဖြစ်လို့တုံးဆိုတော့အရိယမဉဏ်ဖူဉဏ်ဆိုတဲ့ပညာဝိမုတ်တိသူကရမှာဟုတ်ဝိပဿနာပညာအကြောင်းပြုပြီးတော့မှပညာဝိမုတ်တိပညာဉာဏ်ဤရ။တမထအကြတော့တမာတိစိတ်ပေါ့လေစိတ်ကိုတမာတိတမာတိကိုစိတ်လို့တချို့နေရာမှာဘုန်းတော်ကြီးမြတ်စွာဘုရားကဝေါဟာရအနေနဲ့သုံးထားတာ၄ရှိတယ်။တမာတိပေါ့လေစိတ်တော်ဝိမုတ်တိစိတ်ပေါ့။အဲ့တော့ပညာဉာဏ်ဆိုတာရှိတယ်စိတ်ဆိုတာရှိတယ်ပညာဉာဏ်ရှိတယ်ပညာဉာဏ်ရှိတဲ့စိတ်ရှိတယ်ပညာဉာဏ်ရှိတဲ့စိတ်ရှိတဲ့ပုဂ္ဂိုလ်ရဲ့လို့ရှိတယ်လူပေါ့လေယဟန်ဆိုလည်းပဲတတ္တဝါနဲ့ပြောရင်လူတတ္တဝါပေါ့အမျိုးသားအမျိုးသမီးလည်းလူတတ္တဝါပေါ့လူပေါ့အဲ့တော့လူရဲ့စိတ်ရဲ့ပညာဉာဏ်ရဲ့မှာလူဆိုတဲ့တတ္တဝါကြီးကတော့လူဆိုတဲ့အကောင်ကြီးကတော့လူမရှိရင်တော့လေလူဆိုတဲ့ဒီယုံနံခန္ဓာကြီးကတော့လူမရှိမှတော့စိတ်ကြီးပဲတတ်တတ်ဆိုရင်လည်းပဲဝိပဿနာအထုတ်ဖို့မရညာကြီးပဲတတ်တတ်ကလည်းရှိလို့မရဒီနေရာမှာပြောချင်တဲ့အပိုင်းပြောရင်တော့လူရဲ့စိတ်ရဲ့ပညာရဲ့မှာတရားလုံးအထုတ်တဲ့အခါမှာလူတွေဒီဒီတရားနဲ့ပဲတရားအထုတ်တဲ့အခါမှာလူတွေသုံးတဲ့အသုံးနှုန်းလူတွေပြောကြတဲ့အပြောနဲ့ပြောကြည့်ပါမယ်။စာနဲ့ပင်နဲ့ပြောရတဲ့အသုံးနှုန်းတွေတော့မနဲ့ညှိယူရမှာပေါ့လေ။စွမ်းနိုင်သမျှတော့ညှိပြောပြရမှာပေါ့
တရားအထုတ်တဲ့ခါမှာလူအားနဲ့အားထုတ်မှလားစိတ်အားနဲ့အားထုတ်မှလားပညာအားနဲ့အားထုတ်မှလားညာအားပေါ့လေဒီ3မျိုးလေးသွားတွေ့ရလူအားနဲ့အားထုတ်တဲ့ခါကျတော့လူပင်ပန်းတယ်လူတက်တာတယ်ဆိုတာရှိတယ်စိတ်နဲ့အားထုတ်တဲ့ခါကျတော့စိတ်ပင်ပန်းလိုက်တာဆိုတာရှိတယ်စိတ်မပင်ပန်းမှုတက်တာလိုက်တယ်ဆိုတာရှိစိတ်ချမ်းသာတယ်ပေါ့လေအဲ့ဒါလိုပဲပညာဉာဏ်နဲ့ပတ်သက်ရင်လည်းပညာဉာဏ်ပင်ပန်းလိုက်တာဉာဏ်ပင်ပန်းလိုက်တာဉာဏ်ပင်ပန်းလိုက်တာကနေပြီးတော့အိုးဉာဏ်လေးကတက်တာလိုက်တာဉာဏ်လေးကချမ်းသာလိုက်တာလို့အဲ၃မျိုး၃မျိုးတလို့ဖြစ်သွားတယ်ပေါ့တကယ်တမ်းကြတော့ပညာဉာဏ်ရှိတယ်စိတ်ဆိုတာရှိတယ်ဓမ္မတိပုလူဆိုတာရှိတယ်တကယ်ပြည့်ညတ်ပရမတ်နဲ့တရားနဲ့ပဲမှပြောရင်လူဆိုတာတော့တကယ်မရှိပါဘူးဒါပေမဲ့ရုပ်ကိုယ်ကောင်ကြီးနဲ့ဒီစိတ်အထဲမှာရှိနေတဲ့ဉာဏ်နဲ့တွဲထားတာကြီးကိုလူလို့ခေါ်တာပါဒါပေမဲ့တရားနဲ့ပဲကြတော့ဟာတရားအထုတ်လို့လူအဆင်ပြေတယ်ဟိလူအဆင်မပြေဘူးဟိတရားအထုတ်လို့စိတ်အဆင်ပြေတယ်ဟိစိတ်အဆင်မပြေဘူးဟိတရားအထုတ်လို့ဉာဏ်ကအဆင်ပြေတယ်ဟိဉာဏ်ကအဆင်မပြေဘူးဟိလို့အဲဒါတောင်လူယောဂီတရားနယ်ပယ်မှာလူသုံးသုံးတာမဟုတ်သေးဘူးစာနဲ့လူနဲ့လူနဲ့စာနဲ့ကိုနီးစပ်အောင်ပြောပြီးတဲ့သဘောမျိုးတော့ပဲရှိသေးတယ်ဒါပေမဲ့လူရဲ့စိတ်ရဲ့ပညာရဲ့သုံးမျိုးမှာလူရဲ့စိတ်ရဲ့ဉာဏ်ရဲ့သုံးမျိုးမှာလူပင်ပန်းနဲ့လူမပင်ပန်းမှုစိတ်ပင်ပန်းနဲ့စိတ်မပင်ပန်းမှုညံပင်မန်းနဲ့ညံမပင်မန်းဘူးဆိုတော့အတုံးအုံလဲလူတွေသိပ်မပြောကြအောင်ပြောတော့ပြောတယ်ညံပင်မန်းနဲ့စီတီမတော်ဘူးလေတနည်းပြောရင်လူချမ်းသာတယ်တရားအထုတ်ရတာလူချမ်းသာလိုက်တာတရားအထုတ်ရတာလူဆင်းရဲလိုက်တာဆိုတာရှိတယ်တရားအထုတ်ရတာစိတ်ချမ်းသာလိုက်တာတရားအထုတ်ရတာစိတ်ဆင်းရဲလိုက်တာဆိုတာရှိတယ်တရားအထုတ်ရတာဉာဏ်ပညာချမ်းသာလိုက်တာတရားအထုတ်ရတာဉာဏ်ပညာပင်ပန်းဆင်းရဲလိုက်တာလို့အဲ့လိုရှိတယ်ဒါပေမဲ့များသောအားဖြင့်ကတော့တရားအထုတ်တဲ့နေပင်မှာဉာဏ်ထိဆင်းရဲတဲ့ချမ်းသာတယ်မတွေ့ကြပါဘူးလူပင်ပန်းနဲ့လူချမ်းသာတယ်ပဲတွေ့ကြတာစိတ်ပင်ပန်းနဲ့စိတ်ချမ်းသာကြတယ်ပဲတွေ့ကြတာဉာဏ်ပင်ပန်းနဲ့ဉာဏ်ဆင်းရဲတယ်မတွေ့ကြဒါပြင်ပို့ပြီးတော့လူတွေရဲ့စိတ်ထဲမှာဖြစ်နေကြတာကတရားအထုတ်တာလူမပင်ပန်းရင်တရားလူပင်ပန်းရင်တရားမဟုတ်ဘူးလို့တွက်ကြတာရှိသလားလူပင်ပန်းခံမှာတရားလူပင်ပန်းမခံရင်တရားမဟုတ်ဘူးလေတွက်ကြဗျာစိတ်ပင်ပန်းနေရင်တရားမဟုတ်ဘူးစိတ်မပင်ပန်းမှတရားစိတ်ဆင်းရဲနေရင်တရားမဟုတ်ဘူးစိတ်ချမ်းသာနေမှတရားလို့တချို့စိတ်ကြီးရဲ့ခံမတရားလို့တော့မတွဲကြဘူး ਨੇ တူပါတယ်ကိုလည်းအဲ့လိုမျိုးတော့တရားစကားနေအဲ့လိုမျိုးလဲဝင်ခဲ့ဘူးတာမရှိတော့လေအဲ့လောက်ထိတရားနဲ့ပဲမှာတော့မသိဘူးပေါ့များသောအဖြစ်ကတော့ကြည့်လူရဲ့စိတ်ရဲ့ဉာဏ်ရဲ့မှာလူချမ်းသာလူပင်ပန်းလူချမ်းသာစိတ်ပင်ပန်းစိတ်ချမ်းသာဒီနှစ်ခုလောက်တော့ရှိကြတယ်ဉာဏ်ပင်ပန်းဉာဏ်ချမ်းသာလို့တော့သိမရှိကြဘူးလူတွေရဲ့အတိအတွေ့အပြောအဆိုမရှိကြဘူးလို့ပြောတာပေါ့လေအဲ့ဒီမှာမှလူပင်ပန်းတာနဲ့လူချမ်းသာတာနဲ့စိတ်ပင်ပန်းတာနဲ့စိတ်ချမ်းသာတာနဲ့မှလူတွေမှတွေ့ကြည့်စိတ်ပင်ပန်းနေတာတရားမဟုတ်ဘူးစိတ်ချမ်းသာနေတရားလို့လက်ခံရတယ်တရားအထုတ်နေတဲ့စိတ်ကလေးချမ်းသာနေဒါတရားဖြစ်နေတယ်ပေါ့တရားရနေတယ်ပေါ့အဲ့လိုလက်ခံရတာပြောတရားအထုတ်နေတဲ့စိတ်ဆင်းရဲရင်တရားအထုတ်လို့မရဘူးတရားအထုတ်တရားမဟုတ်ဘူးအဲ့လိုစိတ်ပိုင်းကိုအဲ့လိုလက်ခံရတယ်အဲ့လိုပြောကြကျင်းတော့စိတ်ကြတော့သူဘယ်လိုပြောလဲဆိုတော့စိတ်ချမ်းသာနေတရားဟုတ်နေပြီစိတ်ဆင်းရဲနေတရားမဟုတ်ဘူးလူကြတော့ကြည့်လိုက်လူဆင်းရဲခံနေလို့ရှိရင်ဒါတရားလူပင်ပင်မမနဲ့အထုတ်နေတရားလူချင်းညံတာတာနဲ့စိန်ကြကြပြောရင်တော့မကောင်းဘူးပေါ့လေလူချင်းညံတာတာနဲ့အာထုတ်နေဒါတရားမဟုတ်ဘူးလို့ဒီအယူအဆလေးတွေမှာနေစဉ်းစားကြည့်လေ
Say jar or say chana in the yard, say be man in the yamo. Lu jar or lubi man come at the yard, say lu chana only in the yamho bulu. A ludi dwejara, she de net dure. She de bet hava zuli. Hola, she la alumu. Mamma, yeah. Oh, Jashon Moody, do the chinama, the yalum, you do your, you know. อ๋อมีมุริยาเฉยมาเตียละไม่มีบ่เปียวเสียลีหีเสียลีวันตาเสียลีสิงคันเสียลีไอ้กูโลจินาลีพี่ๆๆตัวเองเปียวเนี่ยบ่อะไม่ตั๋วยายจริงๆไอ้วันนี้มุริปูซุยมุริผิดละอะกูอมูเรอ่ะตีตาเนี่ยอเปียนหลูตีตาเนี่ยเรามาโกมูเรอ่ะตัวกูอ่ะคันตาอ๋อฝ่าล้วยมาดิเปียวๆมาดิเปียวๆมาเอ้อๆๆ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 ๆ
เตียสกั้นตัวเราเมียๆวินจ้าได้หลูนี่เนี่ยสกาပြောพูดราတော့သူတို့อ่ะစိတ်ချမ်းသာရင်တရားเนี่ยတည်တယ်တရားဟောပြတယ်လို့ပဲပြောကြတာဗျလူပင်ပန်းတယ်လို့တော့မပါဘူးစိတ်ချမ်းသာရင်တရားရတယ်တရားဟုတ်နေတယ်ပေါ့တမန်ဗျာသူတို့စိတ်ဆင်းရဲနေရင်တော့တရားမဟုတ်ဘူးပေါ့အဲ့လိုပဲမဟုတ်လို့ပြောတာနော်အဲ့လိုပြောကြတယ်တမန်ဗျာဟုတ်ပြီစိတ်လူနဲ့ကြတော့ လူပင်မန်းน่ะကြတော့တရားအထုတ်တဲ့ခေါ်ပြီးတော့လူချမ်းချမ်းသာသာနေတရားအထုတ်တဲ့မခေါ်ကြတော့ဘူးတို့ဒါပေမဲ့တပည့်တော်ယူဆကြတယ်လို့သူများကိုပြောတာပါအမှန်ပါဗျာတပည့်တော်မိတ်ဆွေတယောက်ဒီအကြောင်းလဲလာပါရဲ့ဝဲဝဲသူတို့อ่ะကြတော့ဟွာသမားကြီးတဲဥကူသမားဘေးမပြောဘေးစကားမပြောတမားဗျာတို့อ่ะအဲ့လိုသမားကြီးဆိုတော့တို့อ่ะအားစိုက်ပြီးလုံးမတပည့်တော်ကအဲ့ဒါဘာပြောလဲဆို မဟုတ်အဲ့ဒါလေးကိုလိုက်သိရင်ရောအစင်မပြေဘူးလားလို့အဲ့ဆိုရင်နောက်ကကိုမတက်တာဘူးလားလို့အဲ့လိုပြောဘူးတယ်ဗျာအဲ့ဒါဆိုရင်မင်းကနာမည်တစ်ခုပြောလိုက်တဲ့အတွက်အဲ့ဒါတော့ငါတော့လွှဲပြောရတော့မှာတမန်ဒီကိစ္စပြောရတာဒါအခက်တော့ဟာကိုပြောတဲ့စကားတခွန်းကကိုကဖြောင်းဖြောင်းသွားပြီမဲ့ကိုကဘယ်ပြောပြီမဲ့တချို့ကခလုတ်တိုက်တဲ့ထင်မကောင်းဘူးတမန်ဗျာဟုတ်လားအဲ့လိုမျိုးမပြောတမန်
ကျွန်တော်တို့ရဲ့စဉ်းစားကြည့်ပေါ့လူနဲ့စဉ်းစားတဲ့စိတ်နဲ့စဉ်းစားတဲ့အခါမှာစိတ်ကြတော့ချမ်းသာနေရင်တရားဆင်းရဲနေတရားမဟုတ်ဘူးပြောပြီးတော့လူကြတော့ဆင်းရဲနေမှာပြင်ပမှန်မှာတရားအထုတ်တဲ့ခေါ်ပြီးတော့လူချမ်းသာတာနေရင်ချမ်းသာအောင်နေမတရားလို့တွေ့ကြတဲ့အခါဒီနှစ်ခုကကြက်ချစ်ကလေးလို့ဖြစ်နေတာလေ အဲ့ဒါလေးတွေလည်းစဉ်းစားကြည့်စေခြင်းနဲ့ဒါလည်းပဲခုမပြောတော့ဘူးလေဒီကိစ္စကတခြားအောင်ကွာဖြစ်သွားတော့နောက်တစ်ချိန်ချိန်မှာတော့ပြောပြမယ်ပေါ့တစ်ချိန်ချိန်ပြောပြတဲ့အခါမှာဘုရားရှင်ကိုတော်မြတ်ဒီဘယ်လိုဟောခဲ့တယ်လဲအတိအကျဒီလိုဟောခဲ့တယ်ဆိုတာမျိုးတကယ်လက်တွေ့လည်းဒီလိုဆိုတာမျိုးပြောချင်တာလေးကိုနည်းနည်းတော့ပြောချင်တာကတော့စိတ်ဘာလို့ပင်မန်းတာတော့ စိတ်ဘာလို့ချမ်းသာတာတော့ယိုးယိုးလေးပြောရင်စိတ်ဆိုတာထားတတ်ရင်ချမ်းသာတယ်မထားတတ်ရင်ပင်မန်းတယ်အဲ့လိုစကားလုံးသုံးရင်အဆင်ပြေမလားမသိဘူးစိတ်ထားတတ်ရင်စိတ်ချမ်းသာတယ်စိတ်မထားတတ်ရင်စိတ်ပင်မန်းတယ်ဟုတ်လားအဲ့လိုဆိုလက်ခံလားအဲ့လိုဆိုရင်နောက်တစ်ခုပြ လူကနေတတ်ရင်ချမ်းသာတယ်မနေတတ်ရင်ပင်မန်းတယ်ဟုတ်လားလူရဲ့စိတ်ရဲ့ပြောတာပါစိတ်ထားတတ်ရင်ချမ်းသာတယ်စိတ်မထားတတ်ရင်ပင်မန်းတယ်လူကနေတတ်ရင်ချမ်းသာတယ်မနေတတ်ရင်ပင်မန်းတယ်လို့အဲ့ဒီစကားလုံးပြောင်းကြည့်လိုက်မှာပေါ့ ဆိုစိတ်ထားတတ်တာလေးတခုပြောမယ်လေအကုန်လုံးကိုမကျေနပ်နေရတာရဲ့အကုန်လုံးကိုမြစ်တာထားတာရဲ့ဘယ်ဟာစိတ်ထားတတ်တာတော့တရှိတတ်တော်တွေကိုပြောတာပေါ့တပည့်တော်တတ်တော်တွေရှိအာယုံရောက်သွားဘုံမသိနေတရားဟောနေတယ်အဲ့လိုဟုတ်ပါဘူးတရားဟုတ်ပါဘုံသိနေတို့တတ်တော်တွေရှိအာယုံရောက်သွား ဟုတ်လား
ลูลูตัดชิดตัดดวงลูไม่เปลี่ยนจากสูงไงสิทธาได้ยังเช่นนั้นเลยสิไม่ทัดได้ยังเสียเลยตัดดวงอะไรกูเล่นตัดดวงไปตัวเล่นตัดดวงไปกูเล่นลูไปตัวเล่นลูไปกูเล่นตัดดวงอะไรแต่เสียนี่ได้ไปตัวเล่นแต่เสียนี่ได้ไปเอาล่ะสุดท้ายมีแต่เปลี่ยนจากสูงนี่ มีแต่ท่าได้มีแต่ท่ายิ่งท่าได้เด็กคนรับบ่ใส่ท่าได้เด็กคนรับบ่โดดท่ายิ่งสิ่งมันท่าได้บุคคลรับบ่แต่ดูเราเขาเนี่ยแต่งไว้มาดูเราไปเบียวจ่าเลยนี่เฮ้สิท่าได้อะไรได้ไปดูบ่พี่มีแต่ท่าเลยเฮ้สิ่งนั้นมันท่าได้อะไรได้บ้าไปดูบ่พี่โดดท่าพี่นี่เลยโดดท่าเลยนักขุดด้วยอะไรบ้างนักสิท่าได้ หัวล้วนนี่ได้ฉันน่ะไม่ล้วนไม่ได้เสียเมลีลูกฉันน่ะได้เสียเรื่อยๆสุดาบาลเนี่ยนี่ได้ไม่ได้บ่มุดีละสิฉันน่ะได้เสียเรื่อยๆสุดาเบบ่มุดีละเนี่ยสิท่าได้ไม่ท่าได้บ่มุดีละยูยูรีตัวจีบฮะลูกตัวอุดยังก็ดีรู้แต่ยาจีเนี่ยเนี่ยพลูจีอามเลยสิลูได้หนอดลูมาเบียวลูบ่าวแต่ยังสิแต่ยังสิ ไม่เอาหนิวเราดำมาเบียวเราอุกข่าวเบียวมาอุกันได้ยังแต่ไม่ได้หาจริงจริงไม่คุณนี่ไปดูก็สิ่งโซนี่เลยสุดาเบียนจีเลยสังแต่ลูกก็รู้ไม่สิ่งเทปโปดมียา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 ไม่เนี่ยดีเลยแต่ดูอะไรโอ้จังเลยอ่ะสังคุยเรื่องอะไรกันเลยอ่ะสาธิตตอนนี้ตอนมาตอนไหนไม่ดีเลยรู้เลยไหมไม่สิ่งโซคุณสิ่งโซนี่เลยดูสิ่งละ อาชีพเดียวพี่อาสุอะไรก็ต้องมีอ่ะอากูสิ่งสูงได้ดูมีชีวิตสุดอ่ะยังน้องว่าสิ่งสูงก็ไม่รู้เรื่องสิล่ะชีมาบอกเลยไม่รู้เรื่องสุดอ่ะยังน้องว่าเราชีเดียวพี่อาสุได้ทำมีอ่ะอากูสิ่งสูงได้ดูชีมาซะมีแต่ท้าเลยบ้าละตัวสิ่งสูงเสียละกูว่าสิ่งสูงได้นี่ละ ตัวรู้ว่ามีดาท้าเสียละกูว่ามีดาท้าเดินนี่ละนะแต่บางทีคนเลยมีดาสุดละกูว่าท้าเดียละกูว่ามีดาสีบีท้าเดียละมีดาสีบีนี่เดียละมีดาไม่ดาอุบิโอระบ้าแล้วคุณเลยเป็นมีดาไปสีเลยกูโดนท้าเสียโดนท้าพิเศษมาปอบุสวยมันก็งง ไอ้ลูกกองนายเดียกขามาโอ้ยน้องอ่ะมีแต่ท้าลุยยาแต่เนี่ยโดนแต่ท้าเกิดอะไรลีเพราะเราเชื่อเสียกองเพราะเราอดีตยานเนี่ยเกิดเร็วอดีตปีนี้อะไรไม่ใช่อดีตปีนี้อะไรไม่ใช่อดีตปีนี้ไม่ใช่หรอกมีแต่ท้าลุยยาแต่เนี่ยโดนแต่ท้าอะไรอดีตปีนี้ไม่ใช่หรอกมีแต่ท้าเลยอดีตไม่ได้หรอกโดนแต่ท้าเลยหาไปอดีตปีนี้ขอร้องลีโดนแต่ท้าเลยหา อากูนี่มีมีดดังเนี่ยโดดดังเนี่ยงั้นสิบาปีนี่เลยแต่ดูอะไรกูเส้นนั้นเจนนั้นดูเส้นนั้นพอเจนนั้นรูปพอเจนนั้นรูปพอไปสิอารมณ์มีดดังท่านในไหนเปล่ากองลงอันนี้มาท่านในไงไรเชื่อเสียอากูท่านในนั้นกูกองเนี่ยเราเข้าไปเรากูกูสั่งสิวิบันได้ยังเส้นนั้นสิ่งนี้ได้ยังอดีตยังลีนี่มีเส้นนั้นสิ่งนี้ได้ยังน้องโยมีดดังไปพี่ผมไม่ได้จับหูละ น้องโยโดดาพารุพิโรมาโดพี่เคยดีสิโดเนี่ยเนี่ยพี่เดโดดาลุมาเบียวเนี่ยยังพี่เดโดดาดีโดดามาป่าเป็นเนี่ยอมูยังโดดาอมูยาพี่เห็นพี่ไหมเบียวสูโดดาเบียวสูพี่เห็นพี่ไหมเบลูรียาบอลนี่เอ็ดเซบิโอมันเบลูนี่รู้อะไร ไอ้ลูโดดาพี่เลยลูมาเงาเลยเงาเลยท่านเนี่ยตั้งตีเลยลูเชียนยาลูยาเนี่ยยาลูยาเลยพี่ราจาว่าลูดมาเกาหลีเดียวลูหัวบิวเลยกูรู้จักเนี่ยบางท่านไม่พี่เลยกูเลยท่านสุดท้ายเนาะเงาเลยเดเงาเลยมีบีตั้งเช่นเนาะพี่เดทำไมเชยเนาะเราเงาเราเราเว็บพี่แต่ยังมีตัวยังโชว์เราไม่ไม่ไม่มาโมบุลี
ဒီကောင်ရောက်တက်မှာပဲဟိုဒီလိုတော့အေးအဲ့ဒါကအခုလိုပြောတဲ့ဟာကိုခုချက်ချင်းဖြေလိုက်ရင်တော့ရတာပေါ့တခြားနေမတုံတက်လို့ဒါမှမဟုတ်ကိုကဒီလိုဟာမျိုးတွေပြုတ်လဲမနှူးကြော်လဲတူတဲ့သူတွေနဲ့တွေးရတာကိုကန်ဆိုလို့ပေါ့ဟုတ်လား နခါရှုံးနေတယ်ဟိုတနေ့ကပြောခဲ့တယ်လို့အပိုင်း6သဘောအပိုင်း4မှာလည်းပြောခဲ့တာလေကိုကံကိုဆိုးတာလေနခါရှုံးနေဆိုတာဟုတ်လားအဲ့ဆိုဟိုဘက်ဒေါသဘက်ကနည်းနည်းအကျင့်ပါလို့ဇတ်ဆိုထွက်တာပဲလို့ပဲနည်းနည်းမှတ်ယူအောင်မဟုတ်ဘူးနော်ဗျာအဲ့ဒါတယောက်နဲ့တယောက်မတူဘူးမင်းအเจ้าမင်းအတိဆုံးဆိုရင် ကိုယ့်ကိုယ်အသိဉာဏ်နဲ့သိတာပို့ကောင်းတာပေါ့ကွာတယောက်နဲ့တယောက်မတူဘူးလေတို့ကလမ်းကြောင်းလေးပြောခဲ့မေတ္တာအကြောင်းပဲပြောကြဆိုတို့ဗုဒ္ဓနုဒ္ဓတိပြောတယ်ဖျားပုံဖျားဂုံနှမျိုးလုံးရတယ်ပုံလဲဂုံကိုတွားရတယ်ဂုံလဲဂုံကိုတွားရတယ်ဗုဒ္ဓဂုဏရမနာကဒါလင်ဗုဒ္ဓနုဒ္ဓတိကိုဖြစ်စေတယ်လေအခုမေတ္တာပြောကြဆိုတကယ်မေတ္တာဘာဝနာပွားဘူးသလား မြတ်တံဘလို့ပွားမှာလဲမြတ်တံဘလို့ထားမှာလဲမြတ်တံသဘောလေးကိုအရင်ပြောမယ်ဒီမြတ်တံသဘောကိုပြောတဲ့အခါမှာကြာဘူးတဲ့စကားလုံးကိုပြောမယ်ဒါဘုသူတ္တပြောမှာပေါ့ပြောပြီးတော့မှတကယ်ဘလို့လက်တွေ့အားထုတ်သင့်တယ်ပေါ့လေစာနဲ့တော့လွတ်အောင်ပြောလို့မရအောင်ဒါနေပေမဲ့အသုံးနှုတ်စကားလုံးကတော့စာနဲ့တူချင်မှတူမှာပေါ့ ကျားဟုတ်တယ်လေမေတ္တာကရုဏာမုဒိတာဥပေက္ခာလေးမျိုးနော်အဲ့ဒီမှာစာနယ်ပြောရင်ကရုဏာဖြစ်တဲ့အချိန်မှာမုဒိတာမဖြစ်ပါဘူးတဲ့မုဒိတာဖြစ်တဲ့အချိန်မှာလည်းကရုဏာမဖြစ်ပါဘူးတဲ့ရှင်းလားကိုပြောတာရှင်းလားကရုဏာဆိုတာသနာတာပေါ့ကွာမုဒိတာဆိုတာဝိမျက်ဝန္တာဖြစ်တာပေါ့ ကရုဏာဖြစ်တဲ့အချိန်မှာမုဒိတာမဖြစ်ဘူးတဲ့မုဒိတာဖြစ်တဲ့အချိန်မှာကရုဏာမဖြစ်ဘူးတဲ့ဘာဖြစ်လို့တော့တဏှာတတ်တဲ့ကရုဏာဟာတဏှာစရာဒုက္ခိတတ္တဝါကိုတွေးမှတဏှာတဲ့ကရုဏာဟာပေါ်တာတဲ့အဲ့ဒါလိုပဲမုဒိတာဝမ်းမြောက်ဝမ်းသာဖြစ်တာကလည်းဒုက္ခိတတ္တဝါဝန်တာစရာတွေးမှသူကဝမ်းမြောက်ဝမ်းသာဖြစ်ရတာတဲ့အဲ့တော့အာယုံမတူတဲ့အတွက် တဏှာစရာကိုကြည့်ပြီးဝန်တာပါတယ်ဆိုတာဟုတ်မှာမဟုတ်ပဲတဏှာစရာကိုတွေ့ပြီးတဏှာစရာကရုဏာပဲဖြစ်ခွင့်ရှိတယ်တဏှာစရာကိုတွေ့ပြီးဝန်တာစရာမုဒိတာဖြစ်ခွင့်မရှိဘူးတဲ့အဲ့ဒါလိုပဲဝန်တာစရာမုဒိတာဒုက္ခိတတ္တဝါကိုတွေ့တဲ့အခါမုဒိတာဖြစ်ပြီးတော့တဏှာစရာဒုက္ခိတတ္တဝါကိုတဏှာတယ်လို့ဟိုဝန်တာစရာဒုက္ခိတတ္တဝါကိုတဏှာတယ်လို့ဖြစ်ဟုတ်ထုံးသာမရှိဘူးတဲ့
กรุณาผิดแต่คํามามิตรตาไม่ผิดผู้เด้มิตรตาผิดแต่คํามาแล้วกรุณาไม่ผิดผู้เด้มุทิตาผิดแต่คํามาแล้วมิตรตาไม่ผิดผู้มิตรตาไม่ผิดคํามาแล้วมุทิตาไม่ผิดผู้เด้อะบากว่าลุดกรุณาก็ทุกขิตัตตวะตนาเสียมุทิตาก็ทุกขิตัตตวะวนตาเสียหุมิตรตาบายตัวด้วยลุดซะรอบ่ฮู้เด้มิตรตาก็ ตนาเสียตัตตวะทุกขิตัตตวะကိုတွေ့ပြီးတော့လည်းမေတ္တာထားလို့ရတယ်တဲ့ဝန္တာเสียทุกขิตัตตวะကိုတွေ့ပြီးတော့လည်းမေတ္တာထားလို့ရတယ်တဲ့စောစောတုန်းကတော့กรุณาตนาฎัตตะเนี่ยมุทิตาวนตาฎัตตะဟာမြင်ရတွေ့ရကြုံရတဲ့အာယုံမတူလို့တပြိုင်နဲ့မဖြစ်တာဒါမြင်ဒုက္ခิตัตตวะကိုတွေ့တယ်ဒီလူကกรุณาဖြစ်တယ်ဒီလူကมุทิမေတ္တာဖြစ်တယ်တဲ့ ဝမ်းမြဝန္တာဒုက္ခိတတ္တဝါကိုတွေ့တဲ့အခါမှာဝမ်းမြဝန္တာမုဒိတဒီလူကဖြစ်တယ်ဟိုလူကမေတ္တာဖြစ်တယ်တမင်အာယုံတွေ့ရတဲ့နှစ်ခုတူတူဖြစ်ပါလားအဲ့လိုမဟုတ်ဘူးတဲ့ကရုဏာကတဏှာယုံတတ်တတ်ပဲတဲ့ဒုက္ခိတတ္တဝါကိုတွေ့တဲ့အခါမှာကရုဏာကတဏှာယုံတတ်တတ်ပဲမေတ္တာကြတော့တဏှာဒအပြင်အဲ့ဒီတဏှာเสียဘဝကလွတ်စေခြင်းတာ
အဲ့ဒါကိုမေတ္တာလို့ခေါ်တယ်။မုရိဒဝုံမြဝန္တာဖြစ်တာကြတော့ဒုက္ခိတတ္တဝါကိုတွေ့တယ်။အဆင်းပြေနေတာကိုတွေ့တယ်။အဆင်းမပြေတာကိုတနာတယ်မေတ္တာပါလေအဆင်းမပြေရနေလွတ်သွားစေခြင်းတယ်။အဆင်းပြေတဲ့တတ္တဝါဒုက္ခိတတ္တဝါကိုတွေ့တယ်မုရိဒဝန္တာနေတယ်။ မြစ်တာကြတော့အဲ့ဒီအဆင်ပြေတာကိုခိုင်မြဲစေခြင်းနဲ့ဆက်ပြေးစေခြင်းတယ်ဒီစိတ်ဓာတ်လေးတွေရဲ့စွမ်းအားလေးတွေအဲ့လိုကွာတယ်ဟုတ်လားကရုဏာရဲ့မုဒိတာရဲ့မေတ္တာရဲ့ဥပေက္ခာရဲ့ရှိတယ်လေဥပေက္ခာကြတော့တနာစရာကိုကြည်တာလား ဝန္တာစရာကိုကြည်တာလားဒုက္ခိတတ္တဝါကိုကြည်တာလားသုခိတတ္တဝါကိုကြည်တာလားအဆင်မပြေတဲ့လူကိုကြည်တာလားအဆင်ပြေတဲ့လူကိုကြည်တာလားမေတ္တာတော့ကနှစ်မျိုးကြည်သလိုဥပိ္ခာလည်းနှစ်မျိုးလုံးဆုံရင်ဖြစ်တတ်တယ်တဲ့ဒါပေမဲ့ဥပိ္ခာဖြစ်တဲ့အချိန်မှာမေတ္တာဖြစ်ခွင့်မရှိဘူးကရုဏာဖြစ်ခွင့်မရှိဘူးဥပိ္ခာဖြစ်တဲ့အချိန်မှာမေတ္တာဖြစ်ခွင့်မရှိဘူးမုဒိတာဖြစ်ခွင့်မရှိဘူး
ဒီတော့ဓမ္မကြတော့တနာစရာဟိုပါလေလွတ်သွားစေခြင်းနာဥပိ္ခာဓမ္မကြတော့မေတ္တာလို့လွတ်သွားစေခြင်းစိတ်ရှိတော်လေပဲကုလုစေခြင်းနဲ့မလွတ်ဘူးလေသူကမဟုတ်ဘူးတည်းလေတို့ဉာဏ်လေးနဲ့ဆင်ခြင်တတ်သွားတယ်ပရိသင်္ခါနလက္ခဏာကိုခေါ်တာဟုတ်ပရိသင်္ခါနလောက်တာဆင်ခြင်နာဘောဉာဏ်နဲ့အဲ့ဒီဥပိ္ခာဉာဏ်ပါ ဟိုဘက်ကတစ်ဖက်ကကြည့်ပြန်တော့မုဒိတာဓမ္မကအစဉ်ပြေတဲ့ဒုက္ခတတ္တဝါတွေအစဉ်ပြေတဲ့သူတွေကိုကြည့်ပြီးမုဒိတာဖြစ်တယ်မေတ္တာကြတော့အဲ့ဒီအပေါ်မှာသူကဘာဖြစ်လဲခိုင်မြဲပြီးတော့တိုးတောင်တိုးစေခြင်းတယ်ပူကောင်းစေခြင်းတယ်ပေါ့ဥပ္ပခါကြတော့ပရိသင်္ခာဉာဏ်နဲ့ဆင်ခြင်တတ်တဲ့တတ္တိဆိုတော့ကိုတိုးစေခြင်းနဲ့တိုးခြင်းမှတိုးမှာတိုးစေခြင်းအားတော့မေတ္တာလေ โอ้ดาตุบ่มุติดาเว้ยဆိုတာじゃဥပိ္ခာပြတ်သွားတယ်။သူ့ဘောဆိုတာသူ့ကံဘောမူတည်တာလေ။ဟုတ်လားရှုပ်သွားလား။မရှုပ်ရင်ရှုပ်အောင်ပြောမယ်။တကယ်မေတ္တာထားဘူးသလား။ဒုက္ခတတ္တဝါကိုမေတ္တာထားဘူးသလား။ဒုက္ခတတ္တဝါကိုမေတ္တာထားဘူးသလား။ အစင်မပြေတဲ့သူကိုမေတ္တာထားဘူးလားအစင်ပြေတဲ့သူကိုမေတ္တာထားဘူးလားဆိုရင်ယိုးယိုးလေးနားလဲအောင်ပြောမယ်လူနားလဲရုံပေါ့မတနာဘူးပဲနဲ့တော့မေတ္တာသွားမထားနဲ့အဲ့ဒီထားခဲ့သည့်ရှိတော့မေတ္တာအစစ်ဖြစ်ပါမလားတဲ့မေတ္တာဆိုတာတနာစရာပုံကိုပါဖြစ်လေလွတ်မြောက်စေခြင်းတာ တနာစရာဒုက္ခတတ္တဝါတွေးတဲ့အခါမေတ္တာသွားထားတယ်ဟုတ်လားမေတ္တာသွားထားပြီနော်တနာပြီးတော့မှအဲ့ဒါကိုလွတ်မြောက်စေခြင်းမှာမေတ္တာဖြစ်ပါလေမတနာတတ်ဖင်းနဲ့မေတ္တာသွားထားရင်ကိုယ်အမျိုးမဟုတ်ထားတာလားဟုတ်လားတနာဆိုတဲ့ကောင်ကပါသွားတတ်တယ်ကပ်ပြီးတော့ ကိုယ်နဲ့ဆိုင်နေပုံမှာပို့မေတ္တာထားတတ်တာမျိုးပေါ့လေအဲ့လိုဆိုရင်ဒုက္ခတတ္တဝါအစဉ်ပြေတဲ့သူတွေကိုကြည့်ပြီးဝမ်းမြောက်ဝမ်းသာခြေခြေနက်နက်ဖြစ်ဘူးလားအဲ့လိုမဖြစ်ဘူးရင် jealousy များတယ်လေဝမ်းမြောက်ဝမ်းသာခြေခြေနက်နက်ဖြစ်ပြီးတော့မှမေတ္တာထားရင်ပို့တိုးတက်စေခြင်းနဲ့ပို့ထားရည်ရမဆုပ်ယုပ်စေခြင်းဘူးခိုင်မြဲစေခြင်းနဲ့ဆိုတာ ကြည်မဝင်မှမေတ္တာအစစ်ဆိုတာရောက်မှာဒါလည်းမကရုဏာတတ္တိထက်မေတ္တာဟန်တာတယ်လीမုဒိတာတတ္တိထက်မေတ္တာဟန်တာတယ်လीရိုးရိုးပြောရင်ကရုဏာကသနာစရာကိုပဲကြည့်တယ်မေတ္တာဟန်သနာစရာရောပြည့်စုံတာရောကိုသူမခွဲတော့ဘူးလीတူတူစိတ်ထားနိုင်တယ်လीဟုတ်မိမိတို့မေတ္တာကိုတကယ်အားထုတ်ဘူးလားမေတ္တာဘာဝနာ တကယ်မေတ္တာလူတယောက်ပေါ်ထားဘူးသလား။ဘာလို့ထားတာလဲ။
เออลูซกาเปียวเองกูฉิโลท่าดามิวอ่ะมิตรดาโหเฮาเยล่ะดิมิตรดากรุณามุทิตาอุเบกขาโซเรตะยาเรยมิตรดาเฮากะล่ะชุบๆทอบละกูเปียวล่ะก็ใส่แท้บ่รู้นี่บาเปียวจัง เมตตาอะหลอกเนชั่นอ่อนมาทาบูเพียเอตันตุบากูมาทาบูกูทาได้เมตตาก็อสิมะหุบูล่ะหุล่ะอสิมะหุบูเพียทาแกเนี่ยตะเกเมตตาอสิมะหุบหินตะนาบาเรเนาะกูเนี่ยตะไสเนี่ยตูกูเมตตาทาน่ะမျိုးกะเมตตาอสิบ่ตะนาบาเรเอตาดิมาบาเว้เนี่ยเมตตาอสิฮะตะเกอี้ดาเอลุเมตตาอสิตะเกอี้มาตุ่แท้ตาได้อุปิขาที่ตั้วหน่ายมาลิ เมตตาอย่างสอนเนี่ยตนาบาพี่รอเมตตาอตุเนี่ยเมียทาแก่บูยิงบลุอุปิขะปิゅနိုင်มาบริติงขาปริติงขายะบลุญญันเนี่ยสิญญ์နိုင်มาတော့ဒါနဲ့မပြောခဲ့ပါတယ်မနေရလားဗုဒ္ဓဟောတတိဗုဒ္ဓဗုဒ္ဓဓမ္မတတဘုရားတော်အထာတော်သမတံဗုဒ္ဓတတဘုရားဣတိပိအရဟံတကယ်အားထုတ်တဲ့စီခြင်းနာ တရားခေါ်တဲ့စကလုံးနဲ့ပြောရင်ဖရာနဲ့ဆုံဖို့တရားနဲ့ဆုံဖို့တန်ခါနဲ့ဆုံဖို့ယရဏမြတ်သုံးပါးနဲ့ဆုံဖို့ဖရာတာသနာနဲ့ဆုံဖို့မလွယ်ဘူးဆုံနေခိုင်မှာဗုဒ္ဓနုဒ္ဓတိစစ်စစ်ကလေးပွားကြည့်သမ်းပါတချို့ကပြောတယ်ဗုဒ္ဓနုဒ္ဓတိဟာတမထတမထဆိုတာတန်သနာပါလေရတာပါပဲလို့ရုံးမကျိနဲ့တန်သနာပါမှာဖရာမရှိဘူးလေ တရားမရှိဘူးတန်ခါမရှိဘူးဘယ်မလဲဗုဒ္ဓနုဒ္ဓတိဘယ်မလဲဓမ္မနုဒ္ဓတိဘယ်မလဲတန်ခါနုဒ္ဓတိဘယ်မလဲတန်ခါနုဒ္ဓတိရှိမှာလေဟုတ်လားခုဒုဒ္ဓတွေနေကြရခဏတဒန်တရားနေကြအောင်တော့ခဏလीတန်သနာနဲ့ဆုံဖို့တလောက်ခင်းရင်တာဗုဒ္ဓနုဒ္ဓတိလीတစ်စက္ကန့်လीလောက်များစစ်စစ်ကလေးပွားလိုက်ကြသမှာလားဟိုကူပွားနေတာမစစ်ဘူးလို့ပြပြောတာမဟုတ်ဘူးနော်မေတ္တာလीများစစ်စစ်ထားလိုက်ကြပါ
bohara mahu debu miedam belu na long tu ini miedam belu pule ku miedam sayi pi ang belu mui miu mule dari lo di sayi malah debu no kalau ku biar asin lah nenero di sini lebih oma bobi nawa ma bobi Belu desi ribu. Mietau, desi mepiwa ribu so. Kuku mieta apa doang romana? Lu beman si beman ku nyam beman ni kena thalai do. Sekarang tu nak kau, nama bandar lu thalai do kena pelai do, hala no. Mieta apa doang jasa. Tapi mieta na si demi. พี่ดูแลผมมาซาบูเลยซาดาตะคูอะยาดาสิอะซาตะคูซานี่อะตะโลเว้ผมเออเซ่ไม่มาพะยาดิว่าคุมาจาบูล่ะอืมครับคุมาจาบูล่ะแม่ไม่เปียนะตูเลยคุมาจาบูเข้าล่ะผมโน ถ้าบาลีกูจะมาเปลี่ยนรูปมาแต่ไม่เปลี่ยนเนี่ยมิตรสุดาดีเกอีชันเนี่ยมิตรอสิดูสุดาขนาดฮะมิตรหูยูเนี่ยขามานู่เดนว่ามาอีฮะนว่าตาลีกูนู่จูไตจุยนี่เรื่องเชย Biar nuada sama lana itu la, lama piok bak kui dua de, thabala juga lupa dua de. Ada mita soan ah, hula. Darang ku dah demino, darang lulu adinya agau ne dumau nuano, mita ye soan aku elau tipu jujari.
Alu nama ini mida miolo ma biolo bau. Kau mida sesi lima mui jijah sama. Miba ni yang ni jin. Miba ni yang ni jin. Tanda miba belum mida thali. Tanda miba belum mesui ni yang ni jin. Mesui. Mida dan bahu mida. Mesui bangde ni ada sura mida ni bangde ni ada. Mida ni bangde ni ada. Mita hasil ada ini adu bu amya makwa makoi makoi makwa senya adu chanda makoi adu dua bini ni nanti dia mita. Sozo biogai re mita keruna mita mudi dau biogai dulu keruna mata chan like diri no tu dua orang terjah bahwe tu dua kita terdua sima biro berbo berdua. Mudi dah jadi dua kita terdua sima biro berdua. Mita han nama ulung berdua sima biro dua ma biro dua. Edah hua belau ia dah siri. Tu sejdeh ma simbiere dulu miene, simbiere dulu le miene, ma bodoh aku no, ma bodoh aku. Tadi mo yo, luri nale on ludong sekarang ni biaya. Miam ye dah tahan ni dah, dekai guru nane dah nade lula. Mereka muda dah nene, dekai muri dah nene, mereka wanda dah lula. Padu bawa manalu, mah pibu pida lah, pibu bila. Padu rumah mana injine, pijine, sore, siapa dah boleh? Siapa duri nene duri, nombor nene duri nene duri, siapa biru duri nene duri? Injine sura mew, mah pido ulah. Nayujine siapa mah pido ulah? Adi tadi dia muda gua topan biru. Hulurum luna bawa sahijah madu. Asal diviru rumit dan pohon hari pohon hari mesti bulan luru alam abiyone no. Kudu yari. Kudu yari. Kudu pide. Biar faham ya. Oh biar. Wah, guna nama iya. Nama di diliuli. Oh, nuju tajunya. Lainnya tu lagi dia mana. Tapi lagi lu biar kui doa mesuji taca ro. Biar si ayu ne ma bano. Miba ne dah misi ane tepe. Eh, papa tu bawa. Tuh ni tuh ni dah thale deh soye. Oh, mepi cinari, mepi laro, mepi dinari, mepi laro. Eh, bu andieri macaya laro. Dekem ni dah si lini soye. Oh, kau lah memang. Tapi ala lini pialai dah Jesus wah. Tertua macam sekarang, bayi thale cie. Hamba. Mita asikud dija zaman. Mita asikud nenek lipin tonya zaman. Nada udah hanya besar lu yang ni, lu sahing tu itu aman dah. Hula, sama ciri tu itu aman. Nada udah makan lu tu dah mampu. Pasca wami makan ni lu luri tu dah. Nada udah sahing. Hula. Eh lu bermuda udah sura, lu dah insan lu mian udah. Turu pasu pasca wami makan ni turu tu itu aman. Kau sedia mana? Dengan mida yo, lekan ini sedia asyik bela. Mida asyik, lekan ini sedia asyik bela. Tak ada ijaan eno. Tato jida me, pemu bina ma, pemu bahlu sotlu, pemu bina ma bahlu sotlu. Ngapa sah bebiora me lura? Tadi no, me pasal mau no. Tapi memang saya mahu bi me, melu jinai duja atau tak kau muda biar biro, memelu jinai duja atau ikat tua aku ni ni de, hula, pemuma baru lu jinai lu jin musaran siwu le, terus ada dua ini cibi, cuci sabi basura muda jaro dah dah beli, anak muda jaro longan ya ni longan singu, mana dah lu pemuma berari, hula. Nada udah saudara, nabe saudara yang ni. Mida saudara, dekat mida, tanah ini,
dekhan pa ma mitta sait so na mui lo ya de da hout la lu dai mui yin no a kaung mu song bo kwa lu o sa sa mae sa nat o sa sa ja ba la a kaung song bo lu thau da sa mae sa nat thau da sa ja ba da a kaung dong bo တော့ဒေါသမွေးမဲ့အစမေတ္တာမွေးလိုက်ပါလားအကောင်းဆုံးပေါ်လူတိုင်းကိုမွေးခိုင်းလို့ရမလားသူစိတ်ဓာတ်ကြီးကခိုင်းလာတယ်လေမိဘမျိုးရိုးစင်ဆက်ကပါလာတာရှိရင်ရှိမယ်စိတ်ဓာတ်ကကူးတယ်နော်ကူးတယ်နော်ပတ်ဝန်းကျင်အတိုင်းအတိုင်းရှိရင်ရှိမယ်အဘွားလူအောက်ကလူညံ့ပြီးတော့ကိုယ်စိတ်ဓာတ်ကြီးကိုပြပြညံ့ပြီးတော့သုံးမရအောင်လုပ်တာတွေခိုင်းလဲခံရရှာမယ် အဲ့လိုလူမျိုးကိုမေတ္တာမထားလို့ဒါတော့ပြီးတော့စိတ်မကျေနပ်ဖြစ်ပြန်ကိုပဲဒုက္ခရောက်အောင်မေတ္တာတကယ်ထားခြင်းနဲ့သူအတွက်နည်းနည်းလေးပြောပြတာပါမေတ္တာရဲ့တတ္တိလေးပဲအရင်ပြောပါဦးဒါရေဘုန်းတော်ကြီးမြတ်စွာဘုရားပဲပြောမေတ္တာနဲ့အောင်းနိုင်တာတွေအများကြီးပါ ဟုတ်နော်ဒီခေတ်ဒီခါကွယ်ရှေ့နီနီဆက်ဆက်တိတ်မကြရသေးတဲ့နှစ်တရာပြောရင်ဂျေဆုတော်ရှင်လေဒီဆရာတော်ဘုရားကြီးကြိုက်သီးဟိုးကြွားတော့ဆင်ရိုင်းကြီးလာတာလေအပင်ရင်ရပါတယ်လို့တတ်မှတ်ခံရလောက်တဲ့တပည့်တော်ထွက်ပြေးတာလေဆရာတော်ကြီးကဆင်ရိုင်းကြီးလာပါမှမထွက်ပုံမှန်ပဲဆင်ရိုင်းကြီးကဥတိုက်ပြီးကြတော့လေ ဟုတ်လားဘုန်းတော်ကြီးဥဒိလာတို့ဘွဲခေါ်တာတော့ဟိုအများခေါ်လို့ခေါ်တာမလေးစားလို့မဟုတ်ပါဘူးဒီလိုပဲကြားနေတွေ့တာတွေတကယ်မေတ္တာရှိရင်ကိုယ်မေတ္တာတတ်ဆိုတာဘယ်ဟာလဲချင်းကိုက်ပါများကြောက်နေလားချင်းကိုက်ပါကြောက်တဲ့သူနဲ့ကြားကိုက်ပါကြောက်တဲ့သူနဲ့ဘုရားမေတ္တာနေ တူတူတော့ပဲတိရှာစင်းသားကြည့်ကြပါဟုတ်လားသာသနာနဲ့တွေ့တုံးမှာဒီလိုခေတ်ခါကြီးကောင်းတုံးမှာအချိန်အခွင့်အသာတာတုံးမှာမေတ္တာစိတ်လေးမွေးကြစမ်းမအနည်းဆုံးရိုးရိုးလေးပြောမယ်ဘယ်သူကမှစိတ်မဆိုးတဲ့စိတ်လေးမွေးစမ်းမှာ စိတ်မဆိုးအောင်ဘလို့နှလုံးသွင်းရတယ်လဲဆိုတာတွေကဒိဗိုင်းစီရှိသေးတယ်လीခုမဒိဗိုင်းတွေကိုပြောတယ်လीဥဒမယာမင်းတို့ဆရာသမားမင်းတို့ဆရာတော်ကနှလုံးသားလည်းမပါဘူးအမှတ်သေးချေလည်းမရှိဘူးဟုတ်လားဘဒုဘာလုတ်လို့ကိုကဘာမှတ်ထားမှာတော့ ရှိရှိသူတော်ကောင်းကြီးတွေကိုဖះရှိကိုတော်မြတ်ကြီးတောင်နေသွားဖို့နေသွားနေတဲ့မှာမေတ္တာနဲ့နေသွားတာလीအလုံးတော်ဘုရားတော်ကလည်းမေတ္တာနဲ့နေသွားတာလीအဂတဝကမဟာတဝကအိုးခုထိဗုဒ္ဓတဝကတွေဒီလိုပဲမေတ္တာနဲ့နေနေကြတယ်သူတော်ကောင်းတွေအများကြီး ဘဒုဘာကြောင့်စိတ်ဆိုးမှလဲမေတ္တာလေးတစ်ခုလောက်တော့မွေးကြည့်ကြပါလားအရှင်သာရိပုတ္တအလောင်းတော်တို့ဆိုရင်ဘဝတစ်ခုမှာမြေကြီးဆုပ်ကိုင်းပြီးကြုံရတဲ့ပုံမူတည်ပြီးတော့ဒုက္ခဒုက္ခံကဗရမဏတွေဆိုတော့မြေကြီးဆုပ်ကိုင်းနှစ်ဖူးပို့ပြီးတော့သစ္စာဆိုတာ ဖြစ်လျာဘဝအတိုင်းမှာဘယ်တော့မှစိတ်မဆိုးတဲ့သူဖြစ်ရပါလို့ကြီးတယ်အလောင်းတော်ဘဝပုထုဇဉ်မဲ့ရှိသေးတာနော်တစ်ဖက်ကစာလို့ပြောရင်မေတ္တာဆံဝင်စားနိုင်တဲ့သူဖြစ်ရပါလို့ကြီးပေါ့လူအသုံးလုံးနဲ့နားလည်ပြောရင်ဘယ်အကြောင်းကြောင့်မှဘသူကိုဘယ်အခြေအနေနဲ့မှစိတ်မဆိုးတဲ့သူဖြစ်ရပါလို့ကြီးတယ်အဲ့လိုအလောင်းတော်ဒီအဲ့လိုပုဂ္ဂိုလ်မျိုးတွေ
Terin tu negeri duduk dah dana. Jangan ada dadang, jangan ada dadang, ada dongsi. Cakap saya betah, cakap saya betah mana? Cakap lah betah, cakap lah betah mana? Cakap ya betah, cakap ya betah mana? Cakap mana lau be? Betul macam saya macam suami jadi mama bawa jangan. Hola, cakap mana dia makahu he? Cakap sekarang ni lau mian, bawa jangan mana dah mampir orang ni jadi mama. Chausakan bhi doi, nantra chausakan dobi neji. Chausakan bhi doi, nantra chausakan dobi neji. Dekan mita say muira me soy, mita ye gongchong li, miyaji senza. Mita ye sanjian bai doda phi, sojo li go, chausakan gong lang onti. Luyo seyo, ma lu ye lang onti go, doda sojo li senza da ma. Dui zan ma. Sekolah ni yang zarang lu, bermacam apa lu? Doa tapi lu sibir yang zarang lu, bermacam apa lu? Doa sudah kulai pulai, kau bangun je nak pulai ni? Oh, elu biar apa lu ni dong si? Kepala biar dah mu. Bodoh anu tadi buat lu mian, mian buat lu mian hula, hula. Bodoh anu tadi buat apa? Payah bung, payah kau ayam juga. Mian bawa na buat apa jadu? Dok kita le ayam julu yade, siyer dah doa si mbiade tu. Dok kita dah doa hula buat lu yade, si mbiade tu, chana le tu. Jadi mian na agau ini di nak ujaga. Misa dah yang lu kau leh yara boh, mati bahne roni. Anu boh mami dah thalu yah dohari. Edi mami dah thale ni mabi oge, palu mami dah biar jara rongu biar lai ome. Palu mami dah biar jara rongu soro lue lue biar ye dora pilu mami dah biar apa kue? Turu mami dah biar siala, kuga dora pih, kugu mami dah pih kang la yalu kua mami dah biar la. Kudan nama doa, wujud doa itu seru. Kau mesti dah pihak kalah ya rali. Tumia aku doa mempihakin, tumia aku mesti mempihakin. Kau mah doa pihbi, kau mesti dah pihak kalah ya bi. Padu pihak dah le, kau aku pihak bi dah. Hola. Miba darami udah doa pihak malah, darami ya miba udah doa pihak malah. Ni kau orang semua dah jadi doa pihak malah. Luji lunge doa apa? Bahaya bi doa dudu be. Kau korai doa, kau si le mih dah kau cipah bi lai dali. Ada lama masih dah dah jarak ula. Ada lama masih dah naik no ula. Mili ay doa ye balu kuen lah. Wenang ada cawan ini, mianji be doa pi cawan semiu kota de, doa pi cawan kumiu kota de. Dari le cawan piu piu api mama. Turu kau pi cine duri ye, doa pi bung ini ne piu me. Hola, kudian ani le sugeri, turu kau pi cine duri, luwe de luwe. Tiap menare duri le, ku menabi me turu turu kau pi cine sesi mama. Turangkan pihak cilu, turangkan lepas ini cini re duri ye, dorang pihak bungli ni ne biar biar. Hola, kau ti dulu balu mati daru, kau dah dulu balu mati daru, kau nale dulu balu nama le daru, kau ne simpi kau lu mahulu dorang pihak dah, kau terhadia si dulu tu balu terhadia masih araru. Kau sihkan si dalo, tu baru sihkan si araro. Dalih mama di bulan, dalih mama di bulan, dalih mama di bulan, dalih mama di bulan. Tiada dua baru si araro, doa asro.
tu ti dah mew mati lu go dua dosa fida. Tade dua balu dosa fia daroso. Tu tade logo mati tade dua lu dosa fida. Aku be jijin tadi bawa kau ni mula. Nak asal, tung asal. Hola, kurang mana dia di daya yang belum lu kayado. Kurang mana dia ada daya yang belum lu kayado. Dia di binya ada binya. Kau si si lara di tu mian sih subuh lah. Kaya mai. Ni bayi lagi bayi. Mau ni, kau kagak show nabi tu pun mau. Show nabi. Bila, mau bila. มาเปล่ามาเปล่าล่ะมาเปล่าเยอะล่ะกูตีตัวเมียหากูมีดาริเปียสีอ่องกูสิดากองนี่เปียสีอ่องเมียพี่นี่ล่ะกูตัดตัวเมียหากูสิดากองนี่เปียสีอ่องเพี้ยสีบุเมียพี่นี่เลยอ่ะล่ะเพราะเราเชื่อเสียกองเนาะมาเปล่าเรื่องอุบาวเมียนขัดตัวเรื่องกู อาสามบีเดทองน้องทองน้องนี่ตัวเรียกว่าพยานคนเลี้ยงสีเดชีดูจิตตุมาเลยส่งมาได้เลี้ยงสีเดนั่นเป็นแบบนี้กูเดียร์อัดเท่าเดียร์นั่งลงตัวเนี่ยเดียร์อัดเท่าเดียร์เนี่ยเดียร์นั่งลงตัวเนี่ยเดียร์อัดเท่าเดียร์นั่งลงตัวเนี่ยอดีตปีนี้อะไรดีอ่อนได้ปีนี้อะไรได้อ่อนชูสานี่ละฮะตุ้มยังว่าสิ่งชั่วบูละเสียสิ่งอีกว่า ไอ้ลูกสาวเนเน่ดีเนเน่สิงโซบีมีอะไรดีเลยมีอะไรสิงโซลีลีมีอะไรพี่นี่เลยอ่ะด่าเนเน่ดัดด้อเนเน่สิงโซบีมีอะไรดัดด้อมีอะไรสิงโซลีพี่เลยอ่ะด่ากูว่าดีลูกตุ้มยังกูอภิบยศสิงโซบีอย่างหัวปูรองอยู่เอวมากูว่าเดี๋ยวเราจะลงมาเล่าดีมุเล่าดีเนี่ยบีโอเย่กูว่าสิงโซบีอย่างหัวปูรองอยู่เอวมาก คุณอยู่จ่าเรดังคุณพิโอจ่าเรดังจะรวยหรือกูฮู้ก็ไม่รู้เหมือนกันว่าเนี่ยเปลี่ยนพิโอจากวันนี้ต้องแล้วไม่รู้ฮะถือว่าพิโอไม่ได้ไม่ได้ไม่ไปได้เอาทำไม เสาร์เมตตาบัวเรนี่ยามาเลยพี่เมตตาสิ่งที่น่ารักเวสตีคุณน่ารู้เสาร์เราพี่อ่ะเจ็บบาร์เลยสุดเลยฮะพ่อเมตตาสิ่งที่น่าเมตตาเวสตีสุดเลยพี่ตอนนี้มาลิชิตเลยคุณน่ารู้เวสตีคุณน่ามาเสาร์เราไม่ตัวตลบเลยห้องตัวตลบเลยโอ้แต่ถ้าเราดีกว่าเลยมีนะลงนี่เราเจ็บบาร์ไลน์เมตตาบัวเนี่ยทะเลใจดีจะบอกพี่คุณน่าเสาร์เราดูดวงนี่ท้อตาพี่เด็กกี่สามอยู่สุดละ คุณอาลุไม่ถอดได้กี่สามมาถ้าเลยใจเองโอ้ตุรกงนี่ถอดได้พี่เดี๋ยวสุดละจะให้พี่เบี้ยวกันพี่ว่าตุรกงนี่ถอดได้พี่เดี๋ยวสุดละสกุลงันตุรกงพี่กูไม่พี่เดี๋ยวถอดได้พี่ละแม่มาแต่เราจะตุรกงนี่ถอดได้พี่เดี๋ยวเราดึงอันละแม่ตาเราพี่เช่นเนี่ยแต่แม่ตายาวเทมยาวลาละพ่อพี่แต่ตอนนั้นมาลีป้ายพงศ์นี่ดีกูดูไปรู้มากูดูกูยังอุ้งอุ้งสามชาเนี่ย เขาล่ะมามาอ่ะพ่อพงศ์นี่ดีกูมีกูยังอุ้งอุ้งสามชาเนี่ยเลยพี่รู้ถอดได้ไอ้จะถอยอ่ะเนี่ยอันนั้นสรุปสัจเจเป็นสัจเจเป็นลูเรียวไม่ได้บอกอะไรข้าสุราเลยใช่ปะเนี่ยพี่โอ้กูเนี่ยเดี๋ยวผมจะได้ตัวเดียวไอ้ใช่ใจเป็นดีเบคับใช่ได้หามีจารอไปรู้มีคุณอ่ะกูใส่แต่ซึ่งคุณอ่ะเรากูดีตลอดมันดีได้ตัวเดียวมีอะไรพี่ไหนตัวถ้าใจกูใส่เท้ากูเลยรู้ว่า ผมจะได้ตัวเดียวเมตตาปูเรกิสันมิจาระปฏิเบคาพิเอนี่ละบ่เมตตาอายุเนี่ยอะไรบ่อะไรบ่คุณเมตตาปูเรสิ่งยอดด้อยเมตตาปูรากูมันพิโอที่เป็นเนี่ยเมตตาหูพิโอเลยเมตตาสีดาหูพิโอเลยเมตตาจะอุปโยบีบีเมตตาเยตัดดีเดียบีโอบีบีเมตตาเยอีมีอามุเมตตาเยเบมลายมุเรียบีโอบีโรเมตตากูมาสีดาวี สิบีมาปูรมุจาบะกูมีแต่ปูในราดีหูบลูคอมันเลยส่งให้มาเราดูโอลูซาดลูมีอากาศจันลีกูมาชิมาชิมาลีปูในจาราลา
Tapi masih main si main di polo garo, senjir berwida bahagian itu, macam itu. Itu awak lah belum. Itu awak macam si awak lo, kuku lain macam si angkang awak lo, kuku lain macam si macam si jadi, macam si jadi. So tu kan macam tenar yang wajah di sudut lo mew. Adi tenar awak macam ni musuh, kuku macam si si. Mida ye yang duga, tidi dah dah ga, abian ga doa, aduin le wena ba. Madi mada ga, dana yang duga nabahan sihda. Ero ain nabahalongo cio luan nainde mida tadi mio, ku masih onlu sama. Si onlu lu sih pule kajaro, mida sura ku apa bilu juga yara ga damio. Bu bezi amlu bene, tuju siaro iri ye, ye kulai dana. Besar orang ini dri alai dana, besar orang ini si doa jenis orang ini, ko buri ini dua rasi deh li. Eram yang dah suami, eram yang dah suami. Nui kong kong ni le ni buji ma, tolong kaya piat doa, doyek le wen, sanyang le tui lu, ini lu mioku. Yang dah degi agak orang buku deh naja, elu pi deh. Lama mem yang dah buri asingu, pelu bu melihat sura. Mungkin mieda si orang yang lupa, mieda si sesuatu yang biar duki dah duki dia duki dah, bermalai doa uli, kuna saya nama saya mu bermalai doa uli, mieda yang tadi ubi orang apa, lusura belai cint lagi di dehli, lusura kalau kuni ni jatuh na belai dahli, ah, duki dah ramah boleh mungkin doa. Duki darah puma kau esoknya, tenar. Di nak kau nebe, eri do. Duki darah dua, sema birari birah bori bama, mudi biru duga. Ni nai ni re, ni dah on top bang biru mida ha. Pelau yara si lai do. Tapi dua ni re duri, dua mi ogah ibo. Dua api jangan kau macam macam, dua api elu urmah sah biaya lah. Ni bija rekam, serosure usik ina balu dahulu lagi dale, oh cuci jang tilu lu dahulu dah show cah bija, hubla, tak kerja lah. Tak kau lari gue, lanya alukan gue, lulai dah beli. Hadam, enak biar ni tu seru tak kau mana mati ula. Kau sih ni guna ini, tidak boh, tidak boh. Seru lanya ramai mati ula, tidak boh. Hobra. Mida surau biar biar awa. Mida yang tadi ha, mida yang tadi be, biar nan ini duri ha. Pemunyong lo, aku tu apa macam yang ni lo biar je na. Tak kali kuah belau mida sisi, mida pula kena tau. Kuah belau mida sisi. Soi muda je ni, nama ni luar lai. Kau anjur soi jiwa belau si lo kuah datang ibu memang, tunggu dah hampir si ni. Anjur lo memang sama si lo. Tadi soi jiwa ni tunggu dah hampir si ni. Kuah datang ibu memang mida tarik ni. Anjo ini soal jilai doa, dong dong bersih deh solo. Kau mesti dah biar malah. Takhalik kau net di tu bersih mu, lude solo oh yo yang baju cang lebi. Takhalik bersangga kualu dong maya om si dari si deh lemenu. Takhalik dah tinggi lagi deh, nanti si deh biar biar bawa. Rakuah belum ni malay, kau ni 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 malam ni ni. Adi mida asik gua ya orang ni sama o, mida asik lipsi orang cuci sama o, mida asik lini tuaya resik ha, pelak dah dah lo. Fuh tu dia siapa dia na aje malay, tu dia sih dia macam siapa no, payau tua dri ya, payah. มิดาจีเหรอเนาะตู้ตาลีบ่ทาร์เรมิดาเนี่ยยังไงบ่อารมณ์ทายมิดาเด็กผู้หญิงเด็กผู้ชายเนี่ยตัวบ่เนาะ
ตาเลยยังเพชรเพชรเพชรดาวโอ้ตัวมิดตาจีดาเวลูกเพิ่มมาไล่เดมมิดดาบ่เนาะลงมาเพิ่มมาไล่ตะบี้หนีทาล่ะเลยพี่เนาะโอ้ตาเนี่ยแหละอเมียนเนี่ยตวยหนีดาบ่เข้าบ่เนาะโอ้ดูๆๆอกโลชะแมทาเลยซีกันนี่ดูชะแมเลุ่ซองเฉ็ดไทท้าเลยสุดแล้วดีตาเนี่ยมีบ้านเนี่ยตาตะมีสุดแล้วไอ้มิดตานี่ภิ่ปู่ภิ่เปลี่ยนตัวบ่เนาะ อะไรอยู่ยังไม่คันนานเนี่ยกูอะไรเดี๋ยวพี่รอดูอีกทุกคนเนาะตามิตรดาวเนี่ยน่าเล่นลาเรียค่ะเอ้าดีไปเนี่ยบูรณะนู่นตีไปพยายามโกงไหมลีเอ้าพยายามโกงไหมพยายามจะอุ้งตีอะไรด่าลีพยายามปองเล่ปองไล่เดี๋ยวตาตาพี่รอดตัวพงศ์นี่มาหัวตาพงศ์นี่ต้องไปตรงนั้นมา พยายามดูรูปแบบพี่อมีร่าดิเขาเดี๋ยวมาเลี้ยงลูกพี่อมีร่าบ่บุรีกูนู่นนู่นจูนี่จ้าได้พี่อมีร่านี่แต่เมื่อสิ่งเดียวอีกเราจีนอยู่กับเขาเนาะพยายามอภิตาเราอยากหูลากูยิ่งพยายามจังโคเอ็มมาบ่รู้ด้วยเราเขาเดี๋ยวมาละอันลูกพี่เลยมาหูบุรีพยายามก็ตาเราอยากหูลากู ส่งมาใหญ่แล้วตัวเป็นมาอยู่จีนมาแล้วนี่ตัวจีนเนี่ยตัวจีนมาบ่เอ้าลูกไม่ใช่อยู่เลยเอาล่ะเพราะว่าตาเราอยากหูลาเลยตอนนี้เดลี่จะส่งกันได้ไหมตอนนี้เดลี่เบบกูเสียมีส่งมาเลยมีตลอดมีอายาบามาเลยลูกตาคุยงาเอ้าลูกใส่มือเราพยายามเลยที่คุยเนี่ยตัวยี่ส่งมาบ่เวรีแต่มีแต่จีโรดีลูกเราดีลูกจะได้ไหมมีแต่ไม่จีบดูว่าส่งมาบีมาเลย มีแต่ขยูนายจวนสิ่งเหล่ากูส่งมาลูจินาลีขยูเรศิปเอาด่าดิแต่คุณเตียนนายเนี่ยพยายามดีอย่างตัวเดียวเอ้าบูรณะนู่นตีไปพยายามมีแต่จีดลูกกูตีด้วยกูเลยเอลูมิวเราไม่พิบูสุดาเราตีได้ดิแต่พิจิตรเนี่ยเอลูมิวกูพิจิตรในนั้นเราดูพิจิตรสิ่งมวยไหมไม่เบียวเลยดิหูนี่จ้าเราดำมิวหูนี่จ้าเราดำมิวนี่อ่ะวุ้ยอะไร มิตรอาศัยมาบุญนาอะไรมิตรอาศัยมาอะไรไม่ใช่อันนี้ไม่ใช่ตั้งมาเช่นนี้เนี่ยอันนี้เวทีเลยมิตรอาธาราดอดีเรียเลยเอาล่ะตอนนี้พี่เป็นอะไรฮะเจ้าหน้าวันเราเนาะตอนนั้นเนี่ยส่งน้องขวามิตรอาศัยเลยมิตรเนี่ยบัดเดียบีรอดับปีนี้อะไรเลยตั้งใจสิเจเน มีแต่เนี่ยแบบเดียวอดีตปีนี้อะไรเลยตีจ้าสิเจเนี่ยเราเบิกซะมาสูบปีนี้ยัดตะคุ่นเนี่ยลีลาจีดาวะพอเบียบเบียวอดีตเนี่ยไม่ดูนะอดีตปีนี้เราไม่ได้บอกอะไรดีจังแต่อดีตปีนี้อันนี้เนี่ยมาเบียวอะไรบ้างมีแต่เนี่ยไปพี่บูรณะนู่นตีไปพี่อดีตปีนี้อดีตปีนี้อะไรมีมีรถดันดันมา ดูแลบีรอบหูดูแลตัวสิ่งที่กันเลยตลอดตลอดเส้นทางเส้นทางตัวตัวตัวเดียวเส้นทางนั้นเนาะตัวตัวตัวเส้นทางเดียวเส้นทางเรื่องนี้ปอบีรอบแต่ก็อดีตเดียวอดีตนี้นี่บ่าวนามยานี่ยาบีรอบอดีตนี้เนี่ยผิวเบี้ยวเจียนตะเพียงคู่ดูดีสาดเดบุตรบีรอบเกาหลีชนะดีสังสารคันซาบีในบางกุสังเวนในเดตุรกองดีพิจักบาซีกงตรีตา แกอารมณ์จ้าจ้าดมยาอเมีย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 ยูรามูจาบางกงดอดาดูดาดูดาดูอารมณ์จ้าจ้าดมยาอเมียอเมียอเมียยูรามูจาบางกงดอดาดู ตาดูตาดูอาลงจ้าจ้าดมยาอเมียอเมียอเมียยูรอมูจาบากงดอตาดูตาดูตาดู